ဟုတ်မယ်မင်္ဂလာပါခင်ဗျာမြန်မာတီဗီယူတျူဘ်ချန်နယ်လေးကနေပြန်လဲကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးရဲ့ကျွန်တော်ဒီနေ့တင်ဆက်ပေးသားခြင်းနဲ့ဆယ်လီနုပညာရှင်တွေနေလာတော့ပရိသတ်ကြီးများအတွက်ရွှေစစ်တွေနဲ့ဖန်လီချုပ်လုပ်ထားတဲ့မြန်မာရိုးရာဝတ်စုံလေးနဲ့အရင်ကိုလာနေတယ်တရားဆောင်ဝမှုရွှေကြီးအကြောင်းလေးကိုပရိသတ်ကြီးများအတွက်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်
ချစ်စရာကောင်းတဲ့သူမရဲ့အမူအရာတွေနဲ့တို့ပြိတ္တတွေကိုဖန်ဆာတာပြီးစကားတွေမှာအကောင်းဆုံးတည်ဆောက်နိုင်ခဲ့တဲ့အတွက်ကြောင့်ပြိတ္တများရဲ့ချစ်ခင်အပေးမှုကိုတခနဲ့ခိုင်မှပြေဝါရရှိထားတာပဲဖြစ်ပါတယ်ခုတစ်ခါမှဆိုရင်တည်ဆောက်ဝတ်မှုရှိရကရွှေစစ်တွေနဲ့ဖန်တီချုပ်လုပ်ထားတဲ့မြမရိုးရဝတ်စုံလေးနဲ့လပတင်းတင်းနေတဲ့သူမရဲ့ပုံရိပ်တွေကိုချပြလာခဲ့ပါတယ်လူလူနေနေလ
ne, yoshin ne wason le so bido dure lumu gwen sa minat ma yida po piata pare kamiya. Praida jinya dwa tiyo saan wumon shwe yye chasya gane ponye lirigo ten sa vila I pare kamiya.